ဒီနေ့ကနေ့ကရှင်ပြိုင်ကစားခဲ့တဲ့ခန်းနေ2ပွဲစဉ်26ရက်ပွဲစဉ်တစ်ပွဲအဖြစ်တန်းမာရဲ့ချင်းမာယူနိုက်တက်အတင်းဟာလမ်ပန်အစီအတင်းနဲ့ရှင်ပြိုင်ကစားခဲ့ပါသည်အဆိုပါပွဲစဉ်မှာတန်းမာကချင်းမာယူနိုက်တက်အတင်းရဲ့အထောင်တိုက်စစ်နေရာကနေပွဲထွက်လာခဲ့ပါသည်ဝေကစားချိန်9မိနစ်မှာတန်းမာရဲ့ချင်းမာယူနိုက်တက်အတင်းဦးဆောင်ကိုစတင်ရရှိခဲ့ပါသည် ဝေကစားချိန်16မိနစ်မှာတန်းပိုင်ရဲ့ချင်းမာယူနိုက်တက်အတွင်ဒုတိယဦးဆောင်ကိုထပ်မံရရှိခဲ့ပါသည်ဝေကစားချိန်24မိနစ်မှာအသင်းဖော်ရဲ့ပေပုံးမှုကိုတန်းပိုင်ရဲ့ပိတ်သွင်းချက်ဂိုးပေါ်ထောင်သက်သွားခဲ့ပါသည် အဆိုပါအလုံးဟာလက်ချေနဲ့ပိတ်သွင်းရင်လုံးဝဂိုးရနိုင်တဲ့အနေအထားဖြစ်ပေမယ့်အထောင်တိုက်စစ်မှုမှာရှိသင့်တဲ့အရေးအချင်းများတွေကလက်ချေအမတန်နဲ့တန်းပိုင်ရဲ့အားနည်းချက်ကိုကွက်ကွက်ကွင်းကွင်းပြန်တွေးလိုက်ရတာပဲဖြစ်ပါသည်ဝေကစားချိန်67မိနစ်မှာတော့တန်းပိုင်ရဲ့ကောင်းတိုက်ချက်ပြန်ထွက်လာတဲ့ဘောလုံးကိုအသင်းဖော်တွေကတက်ဆင့်တက်ဆစ်ပိတ်သွင်းခဲ့ရကြောင်း ဝေကစားချိန်89မိနစ်မှာတော့တန်းပိုင်ကိုလူစားလေးခဲ့ပြီးနာကျင်အချိန်ပေါ်မှာချင်းမာယူနိုက်တက်အသင်း6ဘောက်ကို2ခုပြန်လည်ပေးခဲ့ရပါသည်။ဝယ်အပြီးမှာတော့တန်းပိုင်ရဲ့ချင်းမာယူနိုက်တက်အသင်းဟာလမ်ပန်အစီအသင်းကို3ဂိုး2ခုဖြင့်ဂိုးပြတ်အနိုင်ရရှိသွားခဲ့ပါသည်။ကျေးဇူးအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။